အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့အရင်တော့ကျွန်တော်တို့ဒီ Retro Pentax လို့ခေါ်တဲ့ Pentax ကင်မရာမှာတက်တဲ့ကျွန်တော်တို့ Pentax 50mm 1.4 ပေါ့နော်အဲအဲ့ဒါကိုကျွန်တော်တို့ adapter ပေါ့ adapter ကကျွန်တော်တို့ PK NH နဲ့ကပ်ပြီးတော့ကျွန်တော် A7 Mark 3 body မှာကျွန်တော် rainy ပေါ့ mode ထဲမှာပဲဓာတ်ပုံရိုက်တဲ့ photographer တွေအနေနဲ့ကတော့ဟို MF focus ဖြစ်နေတော့ကျွန်တော်တို့သိပြီးတော့ကြိုက်ကြပါမှာပေါ့ဒါပေမဲ့ mirrorless camera တွေမှာကျွန်တော်တို့ focus က packing ပါတဲ့ခါကျတော့ใช้ลูกก็ยาบาได้อิ่มดีบาได้ตัวเรา native blend นี่ဖြစ်နေကျွန်တော်တို့ Zai တို့ FE Sony FE တို့ GM တို့ G တို့ GM တို့ပြည့်ကြတော့ကျွန်တော်တို့ Zai ရှိမယ်အဲပြည့်ကြတော့ Sony FE ရှိမယ်အဲ့ဒီຢာတွေစာကျွန်တော်တို့ဒါ filmmaker နဲ့ videographer တွေအတွက်ပေါ့စပြီးတော့ beginner တွေအတွက်ပဲဖြစ်ဖြစ်ကျွန်တော်တို့ဟို budget blend အနေနဲ့ပေါ့ aperture range ကတော့ကျွန်တော်တို့ရှိပါဘူးဒီမှာပေါ့ aperture range ပါမယ်ပြီးတော့ကျွန်တော်တို့ဒါ focus ကတော့ကျွန်တော်တို့ AF ဖြစ်မှာမဟုတ်ဘူးကျွန်တော်တို့ packing နဲ့ပဲရရမှာကျွန်တော် MF focus ပဲဖြစ်မှာဒါပေမဲ့ကျွန်တော်တို့ video မှာတော့ကျွန်တော်တို့အများစုက MF တွေကိုပဲအသုံးပြုကြတာများတယ် scene ကျွန်တော်တို့ဟိုရုပ်ရှင် filming အကုန်လုံးကျွန်တော်တို့တော်တော်များများကျွန်တော်တို့ movie မှာဆိုရင်တော့ကျွန်တော်တို့ကပြောရရင်တော့ scene length မှန်သမျှအကုန်လုံးကကျွန်တော်တို့က MF တွေပဲများတယ်ကျွန်တော်တို့ AF ကတိတ်ပြီးတော့မလာဘူးကျွန်တော်တို့ manual track နဲ့လောက်ရတဲ့ဟာတွေပဲများတယ်အဲ့တော့အရင်တော့ဟိုးတုန်းကကျွန်တော်တို့ DSLR ကင်မရာကြီးတွေဖြစ်တဲ့ကျွန်တော်တို့ဘယ်ရဆာမလဲဆိုတော့ကျွန်တော် 300 39အ35 370 sorry 370 390 500 57 400 450အားလုံးပေါ်ဒီကျွန်တော်တို့ဒီ digital tech camcorder ခေါ်တဲ့ကင်မရာတွေကစလို့ကျွန်တော်တို့ MF နဲ့ပဲကျွန်တော်တို့အသုံးပြရတယ် AF လုံးဝကိုမပါဘူးပေါ့နော်အဲ့လိုမျိုး HNG နဲ့ပဲကျွန်တော်တို့တုံးပြီးတော့ရိုက်လိုက်မယ်အဲ log SLO တော့မဟုတ် HNG SLO SLO လည်းကျွန်တော်တို့ပါမှာပေါ့ HNG နဲ့ကျွန်တော်တို့ flin length ကျွန်တော်တို့ Pentax 50mm 1.4 ကိုတက်ပြီးတော့ကျွန်တော်တို့စမ်းကြည့်အောင်